interview တွေမှာလိန်တက်တဲ့တယ်မပါဘူးဗျကျွန်တော်ကတော့အမှန်တိုင်းပြောတတ်တယ်လို့ဆိုတော့အခုလို့ဆိုရဲနေဆိုတောက်တယ်အိမ်မှာနေရနေဆိုမတောက်အဲအလိုမျိုးတွေတော့ရှိတာပေါ့ထိနေတယ်ကိုယ်စိတ်ကိုတော့နိုင်သွားပါပြီမမေနော်ဟုတ်ကဲ့ပါတော့ပို့ပြီးတော့အားရှိပါပေါ့ဒီနေ့ပြောပြပြီးတော့ဘယ်လိုမျိုးရှိနေဟုတ်ကဲ့အားရှိပါတယ်ဟုတ်ကဲ့သာသပင်ပြိဿနဲ့ဘားရရဲ့ပြိဿနဲ့တော့ကွာလာပေါ့နော်မလျှော်ဘူးကျွန်တော်ရှော့ခန်းကျွန်တော်မုန်းတယ်တင်ရောက်35ဒိန်းအောင်ရတယ်ဆိုတော့လေအိုက်တန်းတန်းကိုကွာဘယ်လိုမျိုးသတ်မှတ်ထားလဲအချင်းနေစိုးနေမကျွန်တော်သိန်းတထောင်ပေးလဲကျွန်တော်ဆိုချင်မဆိုတာပါမိုက်စာ performance နေနဲ့ရောပြိုင်တာတွေဖြုတ်ပြီးလို့ရှိမလဲအဲ့ဒါလေးဟော performance ရလို့တော့ဟိုကျွန်တော်တို့ဇက်သပင်လို့မဟုတ်အများကြီးတော့မပါပါဘူးမြတ်ဒါပေမဲ့ကျွန်တော်အကောင်းဆုံးကြိုးစားပြီးဖြောင်းရပါပါပြီးတော့တီးခတ်မဲ့ဘန်ကကျွန်တော်အဖွဲ့မှာတီးဘူးတဲ့လူ၃ရပါတယ်ဆိုတော့ကျွန်တော်တို့ခွန်အားဖြစ်တဲ့အတွက်မိုက်စာဖြစ်မှာပါစူးကြလဲရာဇနာရှင်ပါတီးဝဲပြန်ပြီးတော့စူးကြတယ်ဒါကဘုရားရဲ့လူတွေဘယ်တော့မှမမေ့ဘူးเนาะဟုတ်ကဲ့ပါတော့ပို့ပြီးတော့အားရှိပါပေါ့ဒီနေ့ပြောပြပြီးတော့ဘယ်လိုမျိုးရှိနေလဲဟုတ်ကဲ့အားရှိပါတယ်ဟုတ်ကဲ့ပါအဲ့တော့တချင်းတွေရောဘယ်နှပုတ်လောက်ပြောပြပြီးမလဲကျွန်တော်အနည်းဆုံး15ဖို့တော့ဆုံးမယ်ကျွေးသူအလောက်ကြည့်တော့ပြင်ဆင်စရာမလိုပါဘူးဗျကျွန်တော်ဇက်ကလို့ရှင်တညောပုံ30လောက်ဆိုတာလေစတိတ်ရှိုးတယ်အဲ့တော့အလောက်ကြည့်တော့ပြင်ဆင်စရာမလိုပေမဲ့ဇက်သပင်ပြိဿနဲ့ဒီစားသောက်ဆိုင်တွေဘားတွေပြိဿနဲ့တော့ကွာလာပေါ့နော်အိုက်ဖုန်းမှာတန်ပိုလေးချင်ရတာတော့ရှိတာပေါ့ဇက်မှာလည်းဘယ်တော့မှမလျှော်ဘူးဒါချင်းမှာဆိုလည်းဘယ်တော့မှမလျှော်ဘူးเนาะမလျှော်ဘူးကျွန်တော်လျှော်ခန်းကျွန်တော်မုန်းတယ်အဲ့တော့အများအားဖြောပြမယ်ဆိုရင်15ပုတ်15ပုတ်လုံးပြည့်အောင်ဖြောပြမှာပေါ့ကျွန်တော်မဟုတ်ပုတ်30လောက်ဆိုချင်တာမြေတို့ရာတာတူရမှာပါလေမြေတို့ရာတာတူရမှာပါလေအသေးကွေးချင်းချင်းအမှားရတချို့ကြတော့စိတ်ပူတယ်လေစကားပုံပြောပြနိုင်မှမလားကိုစွမ်းဆိုပြီးတော့အဲ့လိုမျိုးဖြစ်ကြရဲမရှိတယ်ပေါ့အင်းစိပါဟုတ်စိတ်ကတော့မာတယ်အင်းစိပဲအရန်မောတဲ့အပိုင်းချိန်ဒီပါရောရှိလားပြောပြနေနေတယ်အမ်တခါတည်းရတော့ဖြစ်တတ်တယ်အခုတော့တော်တော်ကျမ်းမရကောင်းလာတယ်လို့ယူဆမှာပေါ့နော်ဟိုကျမ်းမရကောင်းလာတယ်ဒီအတွင်းကလေးသားတွေအားလုံးကောင်းသွားပြီမဲ့ဒီပေါင်လေးတစ်ခုပေါ့နော်လမ်းလျှောက်တာတော့ normal ဖြစ်နေမှာလို့မဟုတ်အဲ့လေဒီပူအောင်တညာကို35ဒိန်းအောင်ရတယ်ဆိုတော့လေအိုက်တန်းတန်းတန်းကိုကဘယ်လိုမျိုးသတ်မှတ်ထားလဲဒီလိုပါပဲအဲ့လိုရမဟုတ်ပါဘူးကျွန်တော်ပြောတတ်ဘူးဗျကဲလမဟိုအဲ့လိုမျိုးဝေးကြရပြင်စွမ်းလူကျင်တော့ကမ်းလမ်းမယ်ဘာညာဆိုရင်ရောဘလို့တွေဖြစ်စည်းပြရမယ်ပေါ့စွမ်းဟိုဟိုငှားကျင်တယ်အချင်းနေစိုးနေမောမောမောကျွန်တော်သိန်းတထောင်ပေးလဲကျွန်တော်ဆိုချင်မဆိုတာပါဖြတ်ပါတယ်ဖြတ်ပါတယ်ကျွန်တော်ရမတတ်ပါဘူး
ဒီလိုဆိုတဲ့နေ့တွေပါလေပေါ့နော်ဘာဖြစ်ဖြစ်ဘယ်လိုပြောမလဲကျွန်တော်ကကြတော့ဟိုမီဒီယာတွေအင်တာဗျူးတွေမှာလိန်တက်တယ်မပါဘူးဗျကျွန်တော်ကကြတော့အမှန်တိုင်းပြောတယ်လို့ဆိုတော့အခုလို့ဆိုတဲ့နေ့ဆိုတောက်တယ်အိမ်မှာနေရနေ့ဆိုမတောက်အဲလိုမျိုးတွေတော့ရှိတာပေါ့ထိနိုင်ပါထိနိုင်တယ်ကိုယ်စိတ်ကိုယ်တော်နိုင်သွားပါပြီဆုံးလို့ရှင်ဒီပွဲပြီးရင်ဘယ်လောက်လဲ24 25မှာကျွန်တော်ရဲ့အောင်မြေပေါ့လေဝေးဖောင်တော်ချက်မှအဲ့ဒါပြီး24 25ပြီး26ကြာလို့ရှင်တောင်ပုလပြင်ဦးလဲဒွင်းဒီပွဲတော့ရှိပါသေးတယ်အဲ့ဒါပဲလက်ခံတာပါကျွန်တော်ချစ်တဲ့ပြိတ္တကြီးအားလုံးအတွက်နောက်ဆုံးပြောချင်တဲ့စကားလေးဟာကျွန်တော်မရှိခဲ့ရင်တောင်မှစွမ်းသမယ်ဆိုတာရှိနေပါဘူး